မြောက်ရီကော့ကရိတ်ဒေါ်နာတောင်ကျော်20ကုံသွယ်လမ်းကြောင်းဆေးရကျော်ကြားရဆိုင်နေတဲ့အတွက်မြောက်ရီမြို့မှာကုန်စည်နှုန်း20ကျော်မြင့်တက်ကောအချိန်ကလူဒန်စားရီပေါ်ထိခိုက်တရာမှုရှိနေတယ်လို့သိရပါတယ်။မြောက်ရီတိုင်းနယ်စပ်မြောက်ရီမြို့မှာအဓိကစားတောက်ကုန်ဖြစ်တဲ့ဆန်စိနှုန်းမှာအရင်ကထက်20ကျော်မြင့်တက်ခဲ့ပြီးဒေသခံအခြေခံလူဒန်စားရီစားတောက်ရီပုံမှုခက်ခဲလာပြီလို့သိရပါတယ်။ ဆဇေတတားလည်းမပြောပါနဲ့ရခင်ကတအိတ်53ကျော်အထိဖြစ်နေပြီးအခုကကုန်ကားတွေလာလို့မရသေးဘူးလေစံပြင်စားသောက်ကုန်တွေပါဈေးနှက်စတက်သွားပြီးအခုဆိုရင်ဘေးဥတလုံးကောင်400ကျပ်ဖြစ်နေပြီလို့ဘေးနောင်ဈေးမှဈေးသက်တူကပြောပါရယ်မြရီဒေါ်နာတောင်ကျော်လမ်းသက်ပိတ်ထားဆဲဖြစ်တဲ့အတွက်ခီးသွားရှင်ငယ်တွေမှာ KNU KNLA BC အခြေစားရထုတ်ကော်ကိုလမ်းမှတော်လာရေးအစဉ်ပြေပြေမဲ့လဲကုန်တင်ရင်ကြီးတွေတွာလာဖို့မဖြစ်နိုင်တဲ့အခြေအနေကြောင့်အခြေခံစားကုန်စံအပြင်ပြည်တွင်မှမြောက်ပြည်ကိုတင်ပို့ရဲလေယာထွက်ကုန်ငရုတ်ကျက်တုံးပဲနှံငါပစုံပဲဥစားတဲ့ကုန်စည်နှုန်းတွေမြင့်တက်လျက်ရှိရလို့သိရပါတယ်ပြည်တွင်ကလာတဲ့စားသောက်ကုန်တွေအဝတ်အထည်လူအသုံးဆောင်တွေအများပြားရှိပါတယ် ၆ဘင်္ဂအထက်ကုန်ကားတွေကထုတ်ကော်ကိုလန်ကသွားလို့မရသေးပါဘူးကားလေးတွေနဲ့လာရတဲ့တိုက်ပွဲအနေနဲ့ပဲကြုံရပါမယ်လမ်းနေကိုတော့စိုးရင်ရပါတယ်လမ်းပြပြင်မှုတွေလည်းစက်တိုက်ပြုတ်လုပ်နေတဲ့ဂိတ်ကြီးများပဲမဲ့သွားလာလို့ရတာကိုပဲဝန်တာရမှာပါလို့ရွှေမောင်းတို့ကပြောပါရယ်မြရီမျိုးမပြည်တွင်မှတင်ပေါ်တဲ့ကုန်ပစ္စည်းတွေမှာလန်ခီကြောင့်ကုန်စည်နှုန်းမြင့်တက်လျက်ရှိတယ်လို့ထိုင်းနို
ြင်းသွားလာရပ်ဆိုင်နေရာကြောင့်ခီးတဲ့နဲ့ကုန်စည်ပို့ဆောင်ရေး express ကားကြီးဝင်လာထားပြီးအချုပ်ဂိတ်တွေမှာရင်းငယ်ရီနဲ့အစားထိုးကထိုးကော်ကိုလမ်းမှပြည်ဆွဲလျက်ရှိပြီးမြောက်ရီရန်ကုန်ထိခီးတဲ့တဦးလျင်6000ကျပ်နှုန်းနဲ့ပြည်ဆွဲလျက်ရှိရလို့မော်တော်ယာဉ်ဂိတ်တာဝန်ခံတဦးကပြောပါရယ်